ဒီနေ့ဆွန်လာစလီရဲ့မြန်မာတက္ကသိုလ်2023ခုနှစ်စက္ကူကိုနေုံလာပြီးကြောင်း9ရက်ပုံတွင်းနေ့အတွက်လွတ်လပ်တဲ့အာရှတာRFA ရဲ့မြန်မာပိုင်းစီစဉ်လေးကိုအမေရိကန်ပြည်အောင်စုဝါရှင်တန်ဒီစီမြို့ကနေတိုက်ရိုက်ထုတ်လွှင့်နေပါတယ်ကျွန်မဟိမာစုဝါမင်္ဂလာပါကျွန်တော်ကနေရင်ကျော်ပါဒီကနေ့တင်ပြမယ့်သတင်းလေးတွေမှာတော့တနိုင်းရွှေနဲ့ပြည်မော်တွေကနေမက်ဖြန်နောက်ဆုံးတော့ထွက်ခွာပြီ
ဒီနေ့ကျွန်တော်တို့ကတော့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 ဒ
စဉ်ခုထဲမှာတော့ကိုယ်တည်းဆိုရလဲတို့ရဲ့မျိုးနယ်ရဲ့အနေထားတို့အသိဆုံးဒါလည်းမှန်ပါလားအမျိုးနယ်ရဲ့အနေထားသိတဲ့အခါကျတော့ဒါလေးဒါတွေကတို့မှာရင်မှုလားပေါ့နော်အားနဲ့မှုတွေလားဘယ်မှာမှုတွေလားဆိုတာတို့လည်းပြန်စစ်ဆေးရမှာပေါ့မုံပြင်းနဲ့အစိုးရအဖွဲ့ရဲ့6လတာဆောင်ရွက်ချက်အစီရင်ခံစာနဲ့ပတ်သက်လို့ပြည်내လွှတ်တော်ကိုယ်စားလှယ်တွေဝေဖန်ကြတဲ့အကြောင်းသတင်းပေးပို့ချက်မှာအပြည့်အစုံနားဆင်ကြရမှာပါ။ဒါ့ပြင်သတင်းမီဒီယာကောင်စီနဲ့ရခိုင်ပြည်နယ်အစိုးရအပါအဝင်မန်နိုင်လေးရဲ့တွေ့ဆုံပွဲရခိုင်ပြည်နယ်မှာကျင်းပတဲ့အကြောင်းအလုံးလက်မဲ့ပြဿနာဖြေရှင်းရေးပြည်သူ့လွှတ်တော်မှဆွေးနွေးတဲ့အကြောင်းသာရှိတဲ့သတင်းပေးပို့ချက်တွေနဲ့အတူစိတ်ဝင်စားစရာဆီစဉ်တွေကိုလည်းထုတ်လွှင့်ပေးသွားမှာဖြစ်ပါတယ်။အခုပထမဦးဆုံးဒီကနေ့အတွက်ထူးခြားတဲ့သတင်းတွေကိုစာပြီးတင်ပြပေးပါမယ်ရှင်။မြန်မာနိုင်ငံကချင်ပြည်နယ်နဲ့ရှမ်းပြည်နယ်မြောက်ပိုင်းကအရသာတိုင်းသားလူနည်းစုတွေဟာစိုးရတက်တဲ့တိုင်းသားလက်နက်ကင်တပ်တွေအောက်မှာထိတ်လန့်တုန်လှုပ်စရာလူခွင့်ချိုးဖောက်မှုတွေနဲ့နှိမ့်ဆက်ညှဉ်းပန်းမှုတွေခံရတယ်လို့ပြည်ထောင်စုအခြေစိုက် Amnesty International ပြည်ပြည်ဆိုင်ရာလူရင်းချမ်းသာကွန်အဖွဲ့ကဒီကနေ့အစီရင်ခံစာထုတ်ပြန်ပြောကြားလိုက်ပါတယ်အရသာအလုံးထိခိုက်ခံစားနေရတဲ့မြန်မာပြည်မြောက်ပိုင်းကပဋိပက္ခအိုးအိမ်စွန့်ခွာထွက်ပြေးမှုနဲ့လူခွင့်ချိုးဖောက်မှုများလို့တိုက်ရိုက်အထိပ္ပယ်ရတဲ့အဲ့ဒီအစီရင်ခံစာကိုမကြသေးခင်ကဒီဒေတာအတွင်း၃ချိန်တွားရောက်လေ့လာခဲ့တာတွေကိုအခြေခံပြီးပြုစုထားတယ်လို့သိရပါဗျ။စာမျက်နှာ50ပါတဲ့အဲ့ဒီအစီရင်ခံစာမှာမြန်မာတပ်မတော်စစ်သားတွေကအရသာတိုင်းသားလူနည်းစုတွေကိုနှိပ်စက်ညှဉ်းပန်းတာတရားလက်လွတ်တပ်ဖြတ်တာတိုက်ပွဲကြီးစံကြားရောက်ပေါက်ကွဲတာနဲ့ဒေသခံစစ်ဘေးဒုက္ခသည်တွေကိုတွာလာခွင့်ပိတ်ပင်တာကယ်ဆယ်ရေးအဖွဲ့တွေဝေရောက်ခွင့်တားမြစ်တာတွေလှုပ်ဆောင်နေတယ်လို့လည်းဖော်ပြထားပါတယ်။ဒီချိန်ထဲမှာပဲတိုင်းသားလက်နက်ကိုင်အဖွဲ့တွေအနေနဲ့လည်းအရသာရွာသားတွေကိုအတင်းကျပ်ဖမ်းဆီးခေါ်ဆောင်တာအမျိုးသားအမျိုးသမီးနဲ့ကလေးတငယ်တွေကိုပါတပ်သားတွေဖြစ်အတင်းကျပ်စုဆောင်းတာအတင်းကျပ်စက်ကြီးတောင်းခံတာတွေလှုပ်ဆောင်နေတယ်လို့လည်းအစီရင်ခံစာမှာဖော်ပြထားပါတယ်ခင်ဗျာ။ကချင်ပြည်နယ်တနိုင်းမြို့နယ်မှာရှိတဲ့ရွှေနဲ့ပရင်းမော်တွေကနေထွက်ပြေးလာကြတဲ့ရွှေပြောင်းအလုပ်သမား400နီးပါးဟာစကိုင်းတိုင်းခန်းနီမျိုးကိုမင်းညားကရောက်ရှိလာခဲ့ပါတယ်။ဆက်လင်5စီးနဲ့ရောက်ရှိလာတာလို့ခန်းနီမျိုးနဲ့ကဲသိင်းနဲ့ပြန်လည်နေရချထားရေးဦးစီးဌာနဒုတိယဦးစီးမှုဦးတုတဆိုးကပြောပါတယ်။ခွန်ခွဲရနေတော့မှ10ခွဲလောက်ကိုအားလုံးဆက်လင်5စီးနဲ့လူ300ကျော်ပါနော်။ရောက်ပြီးတော့သူကအဲ့ညရင်းရင်းနဲ့လက်မှတ်တွေချက်တချို့လည်းပဲအဲ့ဒီစဲခွဲနေမှာတဲဘူး။မင်းကတော့ပြန်ထွက်သွားတာ။ပြန်ရင်လည်းညပိုင်းကိုမထွက်ခိုင်းတော့ဘူးလေ။အန်ဒီရဲ့ရှိလို့ပေါ့။ညပိုင်းမှာခန်းနီမှာနားရတယ်မော်တော်တွေကကတ်လာပြီကြောင်သူကခန်းနီကိုရောက်လာတာက။ထွက်ပြေးလာသူတွေကိုခန်းနီမျိုးကဖုံတော်ကြီးကျောင်းနှစ်ကျောင်းမှာတဲခိုးကိုစီစဉ်ထားပေးပေမဲ့အများစုကအရင်ရင်တွေပေါ်နဲ့တဲခိုးခန်းတွေမှာယာယီနေထိုင်ပြီးတော့မူလနေရပ်ကိုဆက်သွားကြတယ်လို့ဆိုပါတယ်။ခန်းနီမျိုးကိုရောက်လာတဲ့သူတွေဟာဟုံမလင်း၊မော်လိုက်၊ဖောင်းပြင်း၊မင်းကင်း၊ကတာနဲ့မန္တလေးအစရှိတဲ့ဒေသတွေဘက်မှနေထိုင်ကြတဲ့သူတွေလို့လည်းသိရပါတယ်။တနင်္ဂနွေရွှေနဲ့ပရင်မော်တွေမှာမိသားစုလိုက်တွားရောက်လုက ାଇ ကြတာတွေရှိတာကြောင့်ထွက်ပြေးလာတဲ့သူတွေထဲမှာအမျိုးသမီးနဲ့ကလေးငယ်တွေလည်းပါဝင်နေတယ်လို့သိရပါတယ်။ပြီးခဲ့တဲ့ဆွန်လ9ရက်နေ့က KIA တပ်မဟာနှစ်နဲ့ထိဆက်နေတဲ့နေမြေအတွင်းကတရားမဝင်ရွှေနဲ့ပရင်မော်တွေဘက်မှအစိုးရတပ်မတော်ကနေမြေရှင်းလင်းမှာဖြစ်တဲ့အတွက်ဆွန်လ15ရက်နေ့နောက်ဆုံးထားဖယ်ရှားပေးဖို့အမိန့်စာထုတ်ပြန်ခဲ့ရလည်းဖြစ်ပါတယ်။အဲဒီစာအရမနက်ဖြန်နောက်ဆုံးသတ်မှတ်ရဖြစ်တာကြောင့်ထွက်ပြေးတင်းရှောင်နေတဲ့သူ9000လောက်ရှိနေပြီးတော့တနိုင်းမြို့ပေါ်မှာအများအပြားရောက်ရှိနေတယ်လို့လည်းသိရပါတယ်ရှင်။ဘင်္ဂလားဒေ့ရှ်နိုင်ငံရင်ဂတိခရိုင်လောင်ကလူးဒေသမှာဌာနေတက်ကွတ်တိုင်းရင်းသားတွေအကြမ်းဖက်တပ်ဖြတ်ခံရတာကိုဘင်္ဂလားဒေ့ရှ်အစိုးရအနေနဲ့အကာအကွယ်ပေးဖို့နဲ့ကုလသမဂ္ဂမဟာမင်းကြီးရုံး UNHCR အနေနဲ့လည်းကူညီဆောင်ရွက်ပေးဖို့မောင်နှောမျိုးက UNHCR ရုံးရှိမှာဒေသခံ900လောက်ဒီကနေ့ဆန္ဒပြခဲ့ပါတယ်။လူသားချင်းစာနာထောက်ထားတဲ့အနေနဲ့ကူညီပေးဖို့တောင်းဆိုတာလို့ဆန္ဒပြပွဲဦးဆောင်သူမောင်နှောလူမှုကွန်ရက်အဖွဲ့ကဦးစိန်လှပြုကပြောပါတယ်။အဲ့ဘယ်လိုဒီရှင်းနေမှာရှိရဲ့ဟိုတဲလည်းမျိုးအစိုးရမှနေဒီကကတိကိုဒုတိယချက်ကဟို NGO ဖွဲ့နေတဲ့ဒီဖက်ဆန်
ตอนนี้มึงนี่มันทับไปที่วงสุขีที่เราจะต้องสุดเลยสนามยาบ้ามาเสร็จก่อนตอนนั้นเดี๋ยวยังไงเนี่ยลงยงเอ๋ก็ลุชีเลยเจ้าสนามยาตัวนี้ก็ช่วยเจ้าต้องสูบยาบ้าเลยเสร็จก่อนตอนนั้นก็ลองดูเดี๋ยวก็ช่วยเจ้าเฉยๆในไทยลาจ้าตัวนี้ฮะท่านนี่แต่ก็มาลุ่มอยู่เลยในไทยเนี่ยอยู่อะไรก็ปีกันเลยสุนัขเนี่ยนี่ก็มีโชคพิเศษอ่ะเจ้าหนุ่มลุยพิเศษอ่ะแล้วอยู่ยาตัวนี้ก็ได้ใครตัดเจ้าตัวนี้พิลูกันเลย
ဒီနေ့ကျွန်တော်တို့ကပြည်ညာချက်ထုတ်ပြန်ကန့်ကွက်ထားပါတယ်။တက်လို့ခေါ်တဲ့တက္ကမလူမျိုးတွေဟာတခိုင်တိုင်းသားမျိုးနဲ့စုဝင်နေဖြစ်ပြီးတခိုင်ပြည်နယ်အပြင်ဘင်္ဂလားဒေ့ရှ်စစ်တကောင်တောင်တန်းဒေသနဲ့အိန္ဒိယနိုင်ငံတွေမှာရာဇုနှစ်ပေါင်းများစွာကလေးကပြန့်နှံ့နေထိုင်ကြတာဖြစ်ပါတယ်ခင်ဗျာ။ မန္တလေးတိုင်းမန္တလေးခရိုင်အတွင်းကဖုံးတော်ကြီးကျောင်းတွေမှာအခြေချနေထိုင်နေကြတဲ့အိမ်နောက်စုရှင်တွေကိုကောက်ယူပြီးဖယ်ရှားဖို့မန္တလေးတိုင်းတန်ခါမဟာနိုင်ကအဖွဲ့ကညွှန်ကြားထားတယ်လို့သိရပါတယ်။နိုင်ငံတော်တန်ခါမဟာနိုင်ကအဖွဲ့ညွှန်ကြားချက်ကိုတိုက်အစိုးရအဖွဲ့ကပူးပေါင်းဆောင်ရွက်သွားမှာဖြစ်တယ်လို့မန္တလေးတိုင်းတယံစာတနဲ့တဘာဝပတ်ဝန်းကျင်ထင်သိမ်းရေးဝန်ကြီးဦးမျိုးသ
ဒီလိုမျိုးလို့ရှိနေတယ်အဲဒါတွေမှာတိုင်ငင်ချမ်းမှုနဲ့တိုင်းရဲ့ပူပေါင်းမှုနဲ့ပေါ့နော်အဲဒါတွေကငင်ထုတ်ဖို့ဆိုတာအဲ့ဒါတွေကရှိပါတယ်အဲအသေးစိတ်ကတော့ကျွန်တော်လုံကြုံရေးဌာနကပို့ရှိပါတယ်ဘုန်းကြီးနဲ့မှာသက်ဆိုင်တဲ့လူတွေဝင်ရောက်နေတိုင်းပြီးအိမ်တောင်စားမွေးပေါ့နော်ခလောက်စင်တီချင်းနေတာတွေအမဟာနာအစီစစ်တာပါ ချမ်းမြသာစီချမ်းရီသာစံကြီးကြီးတကောပတိန်ကြီးမဟာအောင်ကြီးအမရပူရနဲ့အောင်ကြီးသာစံအစရှိတဲ့မြို့နယ်တွေကဖုန်ကြီးကျောင်းတွေမှာအခြေချနေထိုင်နေတဲ့အိမ်အောင်စုစည်ရင်းတွေကိုကောက်ယူမှာဖြစ်ပါတယ်ဖျားဘူးလာကြတဲ့သူတွေကျောင်းတက်ကြတဲ့သူတွေကိုတော့ဖယ်ရှားခိုင်းမှာမဟုတ်ဘဲနဲ့အတီတကျနေထိုင်တဲ့သူတွေကိုသာဖယ်ရှားခိုင်းမှာဖြစ်တယ်လို့ပြည်ကြီးတကောမြို့နယ်အုပ်ချုပ်ရေးမှူးက
ပါသားရဲ့အခမ်းအနားတွေနဲ့တရားပွဲကျင်းပတာတွေဆောင်ရွက်မယ်ဆိုရင်အချိန်နဲ့တပြင်းညီတင်ပြဖို့ခရိုင်မြို့နယ်နဲ့ရှေကွက်အုပ်ချုပ်ရေးမှုယုံတွေကိုပြီးခဲ့တဲ့မေလအတွင်းမှာမန္တလေးတိုင်းအစိုးရအဖွဲ့ကညွှန်ကြားစာပေးပို့ထားတယ်လို့လည်းသိရပါတယ်ရှင် ສວີເດນနိုင်ငံກະຫນີປ່ຽນໄປຍောက်ລະແລະနိုင်ငံတော်ອັນຕະນຍາປົກກູດອງຊັນສຸຈີຫາຍັງກູເຊຍຢູ່ຫນລົງຍົກກະອທຸຈັ່ງມາສອງມາເຊກູດາມຸຄັນນີ້ແລະ သူရဥတင်ကပြီးခဲ့တဲ့မေလဆက်ရှိရနေ့ကနေရီချိုးကမှာချော်လဲပြီးဥကောင်းထိပ်ခိုက်သွားတာကြောင့်ရန်ကုန်ဆေးရုံကြီးမှာဆေးကူတာမှုခံယူနေရတာရဲနှစ်ဆယ်ကျော်ပြီဖြစ်ပါတယ်ဒီလကောင်မှာဆေးရုံကနေဆင်းလိုက်မယ်လို့မျှော်လင့်တဲ့အကြောင်းကိုရန်ကုန်ဆေးရုံအုပ်ကြီးဒေါက်တာအေးကိုကပြောပါတယ်ဥတင်ကလက်ရှိမှာအုံနောက်သွေးကြောပိတ်ပြီးကိုတချမ်းလေးဖြတ်နေတာဖြစ်ပါတယ်တောင်ဆက်သူကြီးကဥရောပ
ဒီနေ့ကတော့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 
ก็ไม่มาหรอกตอนวันที่เป็นนู่นตรงนี้ก็ยังว่าเส้นเช่นนี้ลูกตัวที่นั่นเส้นยาวเลยแต่มันตลาดสีไปเส้นแล้วเราแต่ที่นี่ที่ก่อนเราต้องอันที่กันคนนี้จะเสียเปล่าเส้นตรงมาเลยเส้นยาวตรงตัวยาวงานนี่กันนี่เป็นรูปเนี่ยป่ะดูที่อันเช่นยาวตรงเราจะเนี่ยกันนี่เนี่ยป่ะเส้นอ่ะคุณยาชิตาเลยโยกับพี่ป้าดูสิเสียยังไงน้องอ่ะเสียงแต่กูตานี่ดูพี่พี่โยเจ้าเนี่ยน่าเสียยังไงน้องอ่ะเสียงหูยาวมาเลยมีเดียนเสียงพี่เดลูสวาเล
ကျောင်းတန်ကောက်ဝေးနီလန်တွေကိုကြည်သူတွေကလိုင်းနာဆောင်ရွက်ဖို့လိုအပ်နေတယ်လို့ဒေါက်တာလှမြတ်သူရပြောပါတယ်။ပြီးခဲ့တဲ့နှစ်အတွင်းသွေးလွန်တုတ်ကွေးဖြစ်ပွားသူ900နီးပါးသာရှိခဲ့ပြီးတော့အခုနှစ်မှာတော့မေလနဲ့ဆုံလနှစ်လအတွင်းမှာလည်းရောဂါဖြစ်ပွားသူ900ကျော်ရှိနေတာလည်းဖြစ်ပါရဲ့ရှင်။အသေးစားနဲ့အလားစားစီးပွားရေးလုပ်ငန်းရှင်တွေကိုလာမယ့်ဩဂုတ်လ3ရက်တိုင်းတထောင်အထိထုတ
ဒီနေ့ကျွန်တော်တို့ရဲ့လုပ်ငန်းငယ်တွေကိုစုစည်းပြီးနှီးပညာနဲ့ငွေကြေးပံ့ပိုးနေဖို့နိုင်ဖို့လွတ်တော်ကုလစည်တောက်တာဒေါက်ခင်ညိုကမေးမြန်းတဲ့အခါမှာဂျာမနီနိုင်ငံအခြေစိုက် KFW ဖွံ့ဖြိုးရေးပံ့နဲ့စီဘီပံ့ပိုးပေါင်းပြီးစီးဝေးထုတ်ပေးသွားမယ်ဆိုတဲ့အကြောင်း
Wanji Ukemon Choga, Joe Light after Pare. Chingwe Tata Hatanegali, Mane TPP, Kala Lana Kala Shi, Chingwe Sobi, Namutamatailo Sovale. A young Luman Shinwen and Wichima Soy, Pompisi Baby, Chiara Pippi Mare, who got a Pompisi, Mapele, Chilo Yarelo Sovale. A Tezan Alasa, Siwa Lungan with Top Bambo. Anganaga Chingwe, Japan and Jaga Fuga, Japan Yang, Nabili, and Yashi Dabi. Aidegani, Dinah Pines, Seguga, Lungan Shin, Tiashi Sejago, Peter and Nikasabi, Gamboza Ban, the Manning and Namia Ban. A Tezan Alasa, Samulungamia Pombu Ban, Eari Ban, Tamawa Mabane. မြမရှိဆောင်ပန်းစားရပန်းတွေကနေတက်ဆက်ထောက်ချပေးနေတယ်လို့လဲဝန်ကြီးဦးခင်မောင်ချိုကပြောပါတယ်ခင်ဗျာစင်ကုနိုင်ငံမှာပြီးခဲ့တဲ့ဆွန်လ12ရက်နေ့ညကအထက်19ရက်မြင့်နဲ့ကွန်ဒိုဘောကနေခုံချ3ဆုံးရတဲ့မြမအင်အကူမိန်ကလေးမက်ဆင်မာဦးရဲ့မိသားစုဝင်နေတဲ့အဆက်အသွယ်ရထားပြီးတော့စင်ကုနိုင်ငံဆိုင်ရာမြမတန်ယုံကပြောပါတယ်မက်ဆင်မာဦးရဲ့မိသားစုဝင်တွေဟာရခိုင်ပြည်နယ်မြောက်
Jawari. ตัวนี้เนี่ยมาเราไม่ได้ช่วยเนี่ยแต่ตัวยากเองเพราะเราจะขายที่เนี่ยผมอยากอุ้มมาดีเนี่ยดูเราลาบด้วยแล้วแค่ชิ้นเนี่ยเราจะดีเซกูบาชิ้นนี้เนี่ยดูอยู่ไต้หวันเนี่ยหรือไม่คุณจะทำยังไงหรือว่าจะคุณจะไปดูแลแค่แต่เป็นเนี่ยเปล่าดีเซกูลานายมุ่งใจดีเซกูมาจะดูแลแค่ไหนบ้างแล้วคุณจะจะใส่ยังไงเนี่ยที่ไหนมีคุณจะไปเนี่ยบ้างเนาะเราจะเอาคุณลูกคงจะไปส่งเลยเดี๋ยวสวยจะเอาเองว่ามาดียาดีไปไหมเซงกูเย็ด
ဒီကနေ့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 
ကျောင်းသားတွေကိုကဲဆယ်ရေးအဖွဲ့တွေနဲ့မက်ဆင်မာဦးရဲ့တငယ်ချင်းဖြစ်သူတို့ကကြိုးစားတားမြစ်ခဲ့ပေမဲ့ညခုနှစ်နာရီလောက်မှာခုံချသွားခဲ့ရလို့လဲတော်ဆန်းဆန္ဒဝင်ကပြောပါတယ်ခုံချမှုစတင်ကြိုးစားချိန်နဲ့ခုံချပေးဆုံးသွားတဲ့အချိန်မှာကျမမင်းနဲ့60နီးပါးကျမင်းငယ်ပြီးတော့အောက်မှာကဲဆယ်ရေးတွေကရေမြုပ်တွေခင်းပြီးတော့စောင့်ဆိုင်းနေခဲ့ပေမဲ့ စတူဒန့်တွေထထားတဲ့ပုံစံတိစောက်ထားတဲ့ကွန်ဒိုဒီဇိုင်းကြောင့်ကွန်ဒိုပထမတက်ပေါ်ကိုကျပြီးတော့ပြေဆုံးခဲ့တာလို့သိရပါတယ်ရှင်။ငွေတိုင်းဝန်ကြီးချုပ်ဟောင်းဦးဖုံးမော်ရွှေကပြန်လဲပေးသွင်းဖို့ဂရီးပြူလာတဲ့ဒေတာဖွံ့ဖြိုးရေးရန်ပုံငွေတွေကကြက်တန်း900ကိုငွေတိုင်းအစိုးရဘတ်စင်းနဲ့ဒီကနေ့လွှဲပြောင်းပေးရခဲ့တယ်လို့သိရပါတယ်။ဦးဖုံးမော်ရွှေပေးဖို့ဂရီးပြူလာတဲ
ตัวเราได้ตายส่วนหลายๆก็มาปีเปียตัวเลยไม่รู้เนี่ยในท่าจะเลยอู้นี่มือจ่อกับเปียวไปเลยอันนี้มันก็ได้ส่วนละเทียนนั่นเลยเป็นโรงงานหนึ่งกันเลยเก้าขนาดเลยเสียงมองงูดีเลยก็ส่วนที่ก็เลือดเจ้ามาไปเลยจะให้ผมไปปาร์ตี้ก็สูดังเลยงูจะติดแต่ต้องมาคนเป็นเลี้ยนเนี่ยช่วยตุ๊กขาชิ้นไว้โรงงานก็เลือดไปได้ติดแต่ต้องมาหงาของเป็นเลี้ยนสู้สู้ก็ต้องเป็นเลี้ยนจ่อกูอู้พ่อมาช่วยกับเปียเลยเปียยามาพี่ปาร์ตี้ส่วนที่
ဒီနေ့ကျွန်တော်တို့ရဲ့ညနေရက်အနေထားသတို့အစီအစဉ်ဒါလည်းမှတ်ပါမယ်။အဲ့ညနေရက်အနေထားသတို့ရဲ့ကတော့ဒီပေါ်ပေါက်ချက်အရာတိုင်းဝန်ကြီးချုပ်ဟာဦးဖုံးမော်ရွှေနဲ့ရွှေဒုက္ခဒေသာငွေကြီးအသိအခွင့်အရာဦးကြည်ထွန်းတို့ကတိုင်းစိုးအသိလက်ထက်ကိုပြန်လည်ပေးအပ်ဖို့ပြည်သူအစိုးရကအေပီလာ၁၀ရက်နေ့ကအကြောင်းကြားခဲ့တာလည်းဖြစ်ပါတယ်ခင်ဗျာ။ လွတ်လပ်တဲ့အာရှသံRFA ရဲ့မြန်မာပိုင်းစီစဉ်တွေကိုရေဒီယိုနဲ့ရုပ်မြင်သံကြားအနေနဲ့တပြိုင်တည်းထုတ်လွှင့်ပေးနေပါတယ်။အခုတခါသတင်းပေးပို့ချက်တွေကိုစက်တိုက်ထုတ်လွှင့်ပေးမှာပါ။မြန်မာနိုင်ငံမှာအလုံးလက်မဲ့နှုံညားနေတဲ့အတွက်တပြေးပြေးညော်နေကြဆင်းသွားအောင်စီမံချက်ချပြီးတော့အကောင့်ထဲပေါ်ဆောင်ရွက်ဖို့တိုက်တွန်းကြောင်းအဆိုကိုမှတ်တမ်းတင်ဖို့ပြည်သူ့လွှတ်တော်မှာဒီကနေ့
ကိုတင်သွင်းထားတဲ့အဆိုကိုကိုယ်စားလှယ်14ဦးကထောက်ခံဆွေးနွေးပြီးကြည်တူလွှတ်တော်မှာမှတ်တမ်းတင်ပြီးစောင့်ကြည့်ဖို့ဆုံးဖြတ်လိုက်ကြဖြစ်ပါတယ်။အဆိုတင်သွင်းတဲ့ကြည်တူလွှတ်တော်ကိုယ်စားလှယ်ဦးခင်ချူက
กินที่เนี่ยด้วยจีว่าอันยาจูมาอารมณ์เราไหนเนี่ยลุงเนี่ยอันยาจูฮะจะพักเองนี่จะนั่งงานกูตัวบีอารมณ์เราเนี่ยเช้าเนี่ยอารมณ์เราไม่รู้เนี่ยน่าเสียด้วยโซจูเลยเจ้าอ่ะโซจูเต็มตัวยาอ่ะพี่เจ้าลูกพี่ว่าเลยเจ้าลูกมาจีว่าเราเป็นยาตัวลูกจะดีกว่าลูกเราเนี่ยเนี่ยช่วยที่จะสั่งงานในการดีเดียวจะพักในงานวันนี้เป็นอารมณ์ลุงเนี่ยเราชี้มาแต่ในงานด้วยตัวที่อันนี้ชี้เลยจะมาอยู่สั่ง ถ้าอย่างนั้นประเทศเราเนี่ยนอกจากต้องการเนี่ยที่เราเล่นแม้แต่ตอนนั้นเนี่ยสั่งเลยเพื่อที่เราเนี่ยนี่อะไรดูคงคงจะต้องเอาวิศวะจากเราดาวน์ดาวน์สักทีที่อาริมุลเลเวตก็จะต้องเอาอาเวดีจีเนี่ยสั่งอะไรเนี่ยชี้เลยและเห็นแม้สั่งอะไรที่ดูแลจากกุศลอุตนาวงะแต่ว่านั่งยังก็ลุงเอเสียออกมาเช่าเยาว์เราก็ลุงเล่นแม่เรื่อยๆในเจ้าส่วนนี้แกว่าเลยตัวจริงๆถ้าเราดูมาเว้ยจะสั่งอะไรกันเนี่ยต้องสั่งอะไรอยู่มาชี้เลย
ဒီလိုလူငယ်တွေကြအလုံးနဲ့မဲ့ရနိုင်လို့မြန်မာလာတင်ဟာတိုင်းပြည်ရဲ့ဒုတက်မှုကိုနောက်နေသွားသိနိုင်ပါတယ်တို့တော့လေနိုင်ငံတော်သွေးရတဲ့ပုံတိကလုပ်ငန်းရှင်များနေပြီလူငယ်အသက်ပိုင်းစားရိပုတ်စုတွေကိုပြစ်မှတ်ထားပြီးတော့အလုပ်ကိုင်ခွင့်နှံ့တွေအန်တီပေးနိုင်မယ်ဆိုရင်တော့ဒီခုကြုံတွေ့နေရတဲ့အလုပ်နဲ့မဲ့တင်နာတွေဟာလည်းတစ်ဖြည်းဖြည်းညွှန်ရွှန်းသွားနိုင်မယ်လို့ယူဆမိ
ဒီနေ့ကတော့ကျွန်တော်တို့ရဲ့ညနေရက်အနေထားသတို့အစီအစဉ်ထားပေးပြီးတော့ဒါလည်းမှတ်ပါမယ်။အညနေရက်အနေထားသတို့ရဲ့ကတော့ဒီရှင်းနေကမရှိဘူး။ဟိုတဲကလူမျိုးတွေအစိုးရမှနေဒီလိုအသေးစားနဲ့အလက်စားလုပ်ငန်းများဖွံ့ဖြိုးတိုးတက်စေရေးအတွက်လှုပ်ဆောင်နေတာကြောင့် အဆိုကိုလွတ်တော်မှာမှတ်တမ်းတင်ထားဖို့ပြောကြားခဲ့တာဖြစ်ပါတယ်။သူကဝင်ငွေလွတ်တဲ့စည်းရင်းနဲ့မိနောက်ဝင်ငွေလွတ်တဲ့စည်းရင်းတို့အတွက်ဒုသရင်အားသုံးပြုလုပ်ဆောင်တဲ့၄ပါးအင်တက်စ်ဦးစားပေးဆောင်ရွက်ခြင်း၊ဒေသနာစာတိဝဲလုပ်ငန်းများ၊လုပ်ပွားနာဆိုင်ရာဆောင်ရွက်ခြင်း၊မြို့သူများဝင်ငွေရရှိသည့်အိမ်ကုလုပ်ငန်းများအပိမြင့်တဲ့ဆောင်ရွက်ခြင်း၊လူငယ်များအလုပ်ကံရရှိ
ဒီကောင်စင်အီယာညမနိုင်ငံကလူဦးရေ56တန်းကျော်မှာအလုံးလုံးနိုင်တဲ့လူဦးရေဟာ60ခွန်ရာခိုင်နှုန်းနီးပါးရှိကြောင်းနဲ့ပြီးခဲ့တဲ့2004နဲ့2006ခုနှစ်ယင်းနှစ်မြောက်နှံမှုလုပ်ငန်းတွေကနေအလုပ်ကင်အခွင့်အလမ်းတသိန်း400ကျော်ဖန်တီးပေးထားနိုင်ခဲ့ကြောင်းကိုလည်းဒုတိယဝန်ကြီးဦးမမဝင်းကပြောကြားခဲ့ပါတယ်ရှင် RFA ရှင်ရှင်ရဲ့စီစဉ်မှုအရှက်ဆက် 7 ဂျူလိုနဲ့ယူစကိုင်းဂျူလိုတွေကနေတစ်ချိန်တည်းတည်းနဲ့အံ့ယူကြည့်ရှုနိုင်ပါတယ်။တနင်္လာနေ့ကနေတောက်ကြနေ့အထိနေ့စဉ်စီစဉ်တွေကိုထုတ်လွှင့်ပေးနေပြီးစနေနေ့မှာထုတ်လွှင့်တဲ့အပတ်စဉ်ရုပ်သံမဂ္ဂဇင်းအစီအစဉ်ကိုတနင်္ဂနွေနေ့မှာနောက်တစ်ချိန်ထုတ်လွှင့်ပေးနေပါတယ်။ဘာလို့ဖြစ်နေပါလဲစီစဉ်တွေကိုထုတ်လွှင့်နေတာပါ
kama. Bagi ini ni nak kau lihat ni lah. Cepatlah mampir zona ni. Ho kau sila juga tahu dia suami kerja apa ni. Arafi terendak mahu yang mungkin tinggal tapa ni. Kamu ni. Nada demokrasi apa itu kau sila miazu sini deh. Mungkin ni soya apa ni? ทุเรียชาวลาจวนโซยาพ่อสามยาเชดุยยิตาทาร์เซียนคันซาโกดินิปินเนลโดมาเดนด้วยเกวาร์เลยที่ที่ข้าเซียนคันซาฮาเลยปัตมาชาวลาเซียนคันซาลงาลูยี่บีเอเชลลาจวนเนกายิมุมุชิราจาวกุสเลริกาเวเวนทาวปิอาซูเนเกียพิปาร์เลยเก่งงานหนุ่ยกุเลราเชลลาจวนเจนาฮาพ่อจีบงเนยิญญุมุมุชิราจาวโซยาเซียนคันซาโกยี่บีเนนิจิริจจายิตาบูลดโตโอกาชาโตเจนอีกาดีเปียวจาเกวาร์เลย Thank you.
ဆိုရရဲ့ဒုတိယ6လပတ်အစီရင်ခံစာအရလေယာကဏမှာမိုးစပါး1ကကို66.8ရေလို့ရေးသားထားပါတယ်တကယ်လက်တွေ့မှာတင်းတုံးစင်နဲ့တင်းကားစေလောက်သာထွက်ရှိကြောင်းကိုယ်စားလှယ်တွေကထောက်ပြဆွေးနွေးခဲ့ကြပါတယ်အချက်လက်အမှန်တွေမရေးပဲမြေပြင်နဲ့ကွဲလွဲနေမယ်ဆိုရင်ပြည်နယ်တစ်ခုလုံးရဲ့ GDP ကိုတွက်ချက်တဲ့အခါအမအားရွေးနေရှိနိုင်တယ်လို့ဒေါက်တာဒုတိယဥက္ကဋ္ဌထောက်ကြားအောင်နိုင်ဦးကထောက်ပြ
ตะท่องมื้อเนี่ยมาชื่อเลกั่วติมาอุปโภริโกสับบีมะลุโพยะซายคันแก่บิเมสะละติอุปโภณียาริลั่วตอมาอติปุถ่าได้กะดิกะเวตรีแท้ท้วยมะยีตาทาราริโกแลลั่วตอกุสเลริกะทอกปะซุนิแก่จาบาระเนี่ยเพียงอะเฉนี้เนี่ยหม่าอ๋อเมียนๆบิเปลี่ยนแลซีเสตั้วเมลุมุนปีเนี่ยไซโยเยมุ่ยมุ่ยเนี่ยปูซองซะตวยเยวินจีอุทรนเทกะเปาะจ้าแก่บาระกูเลยสระแลตรุเยญุ่นเนี่ยอนิทาตรุอติสอเนี่ยดาละแม่มาเลยไอญุ่นเนี่ยอนิทาติเดกะจะร
ဒီအစိုးရအဖွဲ့ပထမ၆လပတ်အစည်းအခမ်းစာတင်လုံးကလည်းအချက်အလက်တွေကွဲလွဲလာကြောင်းနှစ်ကြိမ်တိုင်တိုင်းပြန်လည်တင်သွင်းခဲ့ရပါတယ်။မွန်ပြည်နယ်ဝန်ကြီးချုပ်ဒေါက်တာအေးဆန်ကဒုတိယအကြိမ်အစည်းအခမ်းစာမှာမြေပြင်အခြေအနေနဲ့80%ရာခိုင်နှုန်းမှန်ကန်အောင်ရေးသားမယ်လို့လွှတ်တော်မှာကတိပေးခဲ့ပါတယ်ရှင်။ RFA မြန်မာပိုင်းစီစဉ်တွေကိုထုတ်လွှင့်နေရပါရှင်။ရခိုင်ပြည်နယ်မှာအုတ်ချုပ်ရေး၊ဥပဒေပြုတ်ရေး၊တရားစီရင်ရေးနဲ့သတင်းမီဒီယာသမားတွေအပြန်အလှန်နားလည်ယုံကြည်မှုရရှိရေးအတွက်မန်နိုင်၄ရက်ဆွေးနွေးပွဲကိုမြန်မာနိုင်ငံသတင်းမီဒီယာကောင်စီကဥဆောင်ပြီးတော့ဆက်တွေ့မြို့မှာဒီကနေ့ကျင်းပခဲ့ပါတယ်။ RFA သတင်းနောက်ကိုအောင်သိန်းကတင်ပြပါလိမ့်မယ်ရှင်။မန်နိုင်၄ရက်တွေ့ဆုံဆွေးနွေးပွဲလို့အမည်ပေးထားတဲ့ဒီဆွေးနွေးပွဲကို ရခိုင်ပြည်နယ်မှာထိလွယ်ရှလွယ်အခြေအနေတွေကြောင့်နိုင်ငံတကာအတိုင်းဝိုင်းကစိတ်ဝင်စားပြီးအခြားထူးခြားတဲ့ဝိသေသတွေရှိနေတာကြောင့်ဒီဆွေးနွေးပွဲကိုပထမဆုံးစတင်လှုပ်ဆောင်ဖို့ရွေးချယ်ခဲ့တာလို့မြန်မာနိုင်ငံသတင်းမီဒီယာကောင်စီတာဝန်ရှိသူတွေကပြောပါတယ်။မီဒီယာလုပ်ငန်းတွေနဲ့ပတ်သက်ပြီးလွဲမားနေတာတွေမချေလက်ချက်တွေရှိလာခဲ့ရင်တရားရုံးကိုတိုက်ရိုက်မသွားကြပဲမြန်မာနိုင်ငံသတင်း
ဒီမှာသတင်းမီဒီယာကောင်စီဒုတိယဥက္ကဋ္ဌတက်ဦးအောင်လာထွန်းကပြောပါတယ်။တီတီလီလီတီချင်းချင်းအားဖြင့်သက်ဆိုင်ရာဌာနအဖွဲ့အစည်းတော်မကကျွန်တော်တို့နိုင်ငံတစ်ခုလုံးရဲ့ဂုဏ်သိက္ခာမြင်မာစီပါတယ်။ကျွန်တော်တို့တမျိုးသားလုံးရဲ့တမျိုးသားလုံးဟာတကယ်ကိုစီဗီလိုက်စ်တကယ်ကိုလူကြီးကြီးမှုနဲ့ပြည်သားတွေလူပေါင်းဖွဲ့စည်းလို့နိုင်ငံတကာမှာဂုဏ်ယူဆောင်တဲ့ယက်တီနိုင်မှာဖြစ်
Vice Editor Ujo Minsune, Tamaru Japa Puaget, Petanagule, Tamaro Beka, the media consigo Uzo Tangala Raja, Chain Nala Lakja or Jawa Hine Pige Bimele, Pile Mumayaga Raja, Akulu Pansi Kayara, Pikayaralu, Nemaning and the media consi at Twinimu Utiha Soga, Jovale, Nemaning and the media consigo Tangala, Mugon Nayangazel or Shibi, Consiga Jawa Hine Sawyer Pimuja. กูจะยากันน้องๆกูพิเศษไปนั่งแก่เดือดเลยที่อะไรไม่มาเนี่ยดรีมีเดียกองสีอันนี้เนี่ยดรีน้ำมาเรื่องกูพันสีได้เลยย้อนจานเอาจูบันนี่เดือดอยู่ไม่มาเนี่ยดรีมีเดียกองสีอันนี้มูอุติฮัสโซก็เจ้าบ้านเลยอันนี้ผมมาชอบชอบกันอยู่ไม่ได้ใจเลยชอบชอบกันอยู่ตัวเองสิผมมาชิเซ่ผมมาชิเซ่มาสุดจังงั้นเย่ไปร้องมือได้อันนี้เย่ไปร้องมือได้จังงั้นปูสัวเลยชั้นเย่อะไรพันชั่วโมงชั้นเย่ที่อารมณ์ว่ายิ้มแซ่บพันชั่วโมงมุกเข้า Jika itu sih, jika bingung, sih saya gupi, mau be, eh, coba kaji ye,
ก็เองเป็นก้าจุดเดียวมั้งจุดเราไม่ก้าวย่อมาโซ่ไอ้ตรงที่เส้นมือเดียวจังหวะจุดตรงมาก็สู้อะไรก็เช็คกันได้ตัวเปลี่ยนบุชั่วโมงก็จะมาเปลี่ยนที่ไหนไปเนี่ยไปอะไรไปไปในบุรีนั่นเอออะไรอย่างลงมาสัตว์ใหญ่เอออุบลีปุ๊บมาชั่วโมงก็จะหามิมิกูกูก้าวไปจินดูเดียว พี่ในรูดูเรียกว่าเลือกกุ้งต้องพิโรยาเลยครีอาตคุลอพิลานีเรลูเลยเปล่าเลยแต่ในมารีเนี่ยชาวมันในต้องยังจะน่าเล่นมือเรียกโปชิลามะส่วนใหญ่สัตว์ใหญ่เอออุบลีปุ๊บมาชั่วโมงก็จะมือเรียกย้อนในลามะลูยูซาจาวอุติอาสวาเปล่าเลยอยากให้พี่เนี่ยมาสุยาเบกับพี่มาเชื่อใจเตรียมมีเดียเลยเนี่ยเดต้าเชื่อใจเตรียมมีเดียเลยจะเข้าใจเส้นมือเรียกชินิเซ็ปปี้พี่เราดูสุยาเอ็กซ์ซินิมาสุยาเตรียมมีเดียเดมารีกูดาเว้นไม่เปลี่ยนปกติก็มีเดียเดม
ပြောပါရစေ။ပြီးရတဲ့နေ့အောက်တိုဘာလကမောင်နှောဒေသမှာဖြစ်ပွားခဲ့တဲ့အကြမ်းဖက်တိုက်ခိုက်ခံရတဲ့ကိစ္စတွေနဲ့ပတ်သက်ပြီးမောင်နှောဒေသမှာနှစ်ပေါင်းများစွာအခြေကြနေထိုင်လာတဲ့နယ်မြေကန်သတင်းသမားတွေကပါတရင်ယူခွင့်အစိုးရဘက်ကကန့်သက်ထားတယ်လို့လည်းထောက်ပြကြပါရစေ။ရခိုင်ဒေသမှာသတင်းယူခွင့်နဲ့ပတ်သက်ပြီးအခက်အခဲတွေရှိနေစေဖြစ်တယ်လို့ဘူတီတောင်ဒေသခံသတင်းသမားကိုအောင်ကပြ
ကျွန်တော်တို့မေးတဲ့ဟာကိုလိုချင်တဲ့ဟာကိုလည်းသူ့ကိုယ်ကိုယ်နေလည်းပြောနိုင်တယ်လို့သူတို့ကလည်းသူတို့ပြောချင်တဲ့ဟာသူတို့ပြောပြတင်တဲ့ဟာကိုကျွန်တော်တို့ဆက်သွယ်ပြီးတော့ဒီလိုကြကြလေးပြောပြလာနိုင်တဲ့အဓိကမျိုးတွေဖြစ်လာပါတယ်။အဓိကကတော့ကျွန်တော်တို့ရင်းနှီးမှုနဲ့ယုံကြည်မှုကိုတည်ဆောက်နိုင်မှုအတွက်လိုအပ်နေသေးတယ်လို့ကျွန်တော်ထင်ပါတယ်ဗျာ။မြန်မာနိုင်ငံသတင်းမီဒီယ
ဒီနေ့ကျွန်တော်တို့ရဲ့ညနေအလတ်ချောင်းရော့မှာတောက်တုံးရေခက်ခဲတဲ့အတွက်အဝီစီတွင်းတူးဖို့လာပြီးများလာပြီမဲ့တချို့နေရာတွေမှာတော့အဝီစီတွင်းရေဟာတောက်တုံးဖို့အဆင်မပြေဘူးလို့သိရပါတယ်။အားဖြင့်တရင်တော့ညင်းမှုကတင်ပြထားပါတယ်ခင်ဗျာ။ ရန်ကုန်မြို့ရဲ့မြစ်တစ်ဖက်ကန်ကိုဆက်လီနဲ့၅မိနစ်လောက်သွားရပြီးအဲ့ဒီမှာရှိတဲ့ရက်ွက်ဆက်တစ်ခုထဲကပထမရက်ွက်ဖြစ်တဲ့ချင်းမြင်တိုင်းမြို့နယ်အလတ်ချောင်းရက်ွက်ဟာတောက်တုံးရေခက်ခဲမှုကြောင့်အဝေစစ်တွင်တူးဖို့မှုများလာတာဖြစ်ပါတယ်။တောက်တုံးရေခက်ခဲမှုကြောင့်အလတ်ချောင်းရက်ွက်မှာနေထိုင်တဲ့သူတွေကအဝေစစ်တွေတူးဖို့ပြီးအသုံးပြုကြပါတယ်။ဒါပေမဲ့အဝေစစ်ရေက
ปีแค่เรามีร้านเซชเช่นี่ก็ต้องยังกันด้วยแต่สัญญาเพื่อซีรีส์กูเต็มเปียทาเป็นแม่ซีซั่นสองยังไม่เตรียมไปชีเดียวเลยเอริมาเนี่ยบางชาวเซลล์นี่ไทยนี่แหละยังมีอาภาอู่อังเซนก็สูบอะไรแต่วันที่เดียวเพื่อมาตรงนี้บางวันมีคนยิ้มไม่สวยเนาะคุณพี่ดูเซนปีเราจะมีแต่แกรู้ว่าเซนเป็นรูดามาคุณพี่ดูเลยคุณดูโกรธอะไรคุณยังไงกันนี่คือว่าเราว่าเราว่าเอาละบางวันมีคนยิ้มได้สุดเนาะคุณพี่ดู ความรู้เลยเจ้าตัวมาเลยไอ้แบบคนมีเงินหลายเช่นเนาะเพราะเราไม่ให้คนมาเลยเนาะแกอยู่ต่อแล้วลูกยังงงอยู่เนี่ยแล้ววันนี้นี่อาจจะคุ้มหอบไปไหมต่อตรงยี่เรื่องก็มุ่ยอาทิตย์ยามาปุ๊บเส้นพิราพิปีแต่ช้าอาทิตย์เรามาอยู่เท่ากันนี่เสร็จกูปีแต่ชาวนาเรียดแต่หน่วยกูเวียอยู่ต่อตรงนี้อาทิตย์ไปเช่น RFA Jamashin, the Tasakonakunis or Lassalay, but who need Yavai, RFA Mimawai season ago, American Dirazu, Washington DC, Mirogani, Taye, Tanrani Bari, Jamamatin Divashin.
ကျမခင်ပါပါရှင် RFA ရဲ့ညပိုင်းစီစဉ်ကို 92 kHz 7363 ည 95 kHz 7835 နဲ့ 41 kHz 0533 တို့ကနေထုတ်လွှင့်နေတာဖြစ်ပါတယ်အခုတော့ကိုသစ်စင်းနဲ့ဥတျံခန်တို့ကနိုင်ငံသားသတင်းတွေကိုကြီးညာပေးပါမယ်ရှင်တရုတ်ပြည်လို့စစ်သုံးရှင်တွေဝယ်ယူမယ်လို့ထိုင်းစစ်တပ်ကပြောပါတယ်အမေရိကန်ဒေါ်လာ64စင်တန်တာမှုရှိတဲ့ပဋိပက္ခရှင် 34 ရှမ်းနဲ့ယူကရိန်းစီကလည်းစစ်သုံးရှင်တွေဝယ်ဖို့မှဖြစ်ပါတယ်လို့ပြောကြခဲ့ပါတယ်။ထားပြင်းထိုင်းစစ်တပ်ဟာတရုတ်စီကဒေါ်လာ1 ဘီလီယံကျော်တန်ဖိုးရှိတဲ့ရင်ကုန်သင်္ဘောသုံးစီးကိုလည်းဝယ်ယူအောင်မယ်လို့သိရပါတယ်။အင်ဒိုနီးရှားနိုင်ငံမှာဒေါ်လာ3000ကျော်တန်ဖိုးရှိတဲ့သင်္ကြန်အရှင်တွေကိုတာရဲ ဒီကစားနေပါတဲ့ပြီးမနီလာမြို့ကအမေရိကန်တပ်ဖွဲ့ဝင်အစည်းအတွင်းနဲ့အဓိကရည်ရွယ်ချက်ကတော့မသိရသေးကြောင်းသူတို့ကိုမိမိကိုယ်ကာကွယ်ဖို့လက်နက်ကင်ဆောင်ပေးပြထားပေမဲ့ပါဝင်တပ်ခတ်ဖို့မဟုတ်ပဲဖိလစ်ပိုင်စစ်တပ်တို့အခြေအနေတွေကိုသတင်းရယူပံ့ပိုးပေးဖို့ဖြစ်တယ်လို့ဆိုပါတယ်အဲ့ဒီရောက်ရှိနေတဲ့အမေရိကန်တပ်ဖွဲ့ဝင်အစည်းအတွင်းနဲ့အဓိကရည်ရွယ်ချက်ကတော့
ဒီလိုမျိုးအာနာပိုင်တွေကနေအဲ့လူတွေကိုပပွားနျူကင်နီမန်နက်ကျွန်းမှာထိမ့်ထိမ့်ထားထိမ့်ထိမ့်စခန်းတစ်ခုမှာ2000ခုနှစ်ခေတ်ကပို့ခဲ့တာပါအဲ့ဒီစခန်းလုတ်ထားတဲ့လုတ်ဟာအခြေခံဥပဒေနဲ့ကန့်ညီမှုမရှိဘူးဒါကြောင့်မှားယွင်းတဲ့ချုပ်နှောင်မှုဖြစ်တယ်လို့တရားရုံးကဆိုပါတယ်စခန်းထဲကလူတွေဟာဒုက္ခအခြေခံစားပြီးဖိနှိပ်မှုတွေကြောင့်စိတ်ဝေဒနာတွေရကြတယ်လို့လည်းသိရပါတယ
ကျွန်တော်တို့ရဲ့အောင်ပွဲတရဖြစ်တယ်လို့ရှင်းနေတွေကပြောပါတယ်အဲ့ဒီစခန်းကိုလည်းမကြခင်မှာပိတ်သိမ်းရမှာဖြစ်ပါတယ်ဖြစ်တဲ့နိုင်ငံလာနာမျိုးလည်းကသက်ဆက်နေတဲ့အဆောက်အုံတစ်ခုဒီကနေ့မနက်ပိုင်းကမိလုံချောင်းမှုဖြစ်ပေါ်ခဲ့ရမှာလူ၆ဦးနဲ့မနေ့တိစုံပြီး50ကျော်တန်ရာတွေကြခဲ့ပါတယ်အများစုအိမ်မောကြနေတဲ့မနေ့ပိုင်းချိန်မှာဆက်နေလုံချောင်းခဲ့တာမို့ မိသားကစီးရီ၄၀မိသားသမားအယောက်၂၀၀ကျော်နဲ့၂၀၀ခန့်ရပြီးကဆုတ်နေတဲ့သူတွေကိုလည်းဆက်ပြီးတော့ရှာဖွေနေဆဲဖြစ်ပါတယ်တိစုံသူကြီးအတွက်တိုးလာနိုင်ပြီးမိလောင်မှုဖြစ်ရတဲ့အကြောင်းရင်းကိုမသိရသေးဘူးလို့အနာပိုင်းတွေကပြောပါတယ်ဒီမိလောင်မှုကခုနှစ်ပိုင်းတွင်ပြည်ထောင်နိုင်ငံမှာအကြီးမားဆုံးလုံခြုံမှုလည်းဖြစ်ပါတယ်ခင်ဗျာ ဘင်္ဂလားဒေ့ရှ်နိုင်ငံအရှိတောင်ပိုင်းမှာလူအနည်းဆုံး140ကျော်တိစုံခဲ့ရတဲ့မိုးကြီးပြီးမြေပြိုတဲ့နေရာတွေကိုကယ်ဆယ်ရေးအဖွဲ့တွေကအခက်အခဲခဲနဲ့ဒီကနေ့တွားရောက်ခဲ့ရတယ်လို့အာဏာပိုင်တွေကပြောပါတယ်အဲ့ဒီဒေသတွေမှာရက်စစ်မီးတွေလည်းပြတ်တောက်နေပြီးတော့ရှုံ့နုံနေဖုံးနှမ်းနေလို့သိရပါတယ်တရင်းတွေကိုနားဆင်ကြရတာပါရှင်အခုတော့ဒီတရင်းဆောင်မနဲ့ပတ်စံကဏ္ဍတွေကိ
နေ့ကခုံချသိဆုံးသွားတဲ့
Yama Aiku, Minkley Mazima, Unabatalo, Tuya Midazu winning a set to a tapi, Midazu winning Yala Mat, the Jomelo, Mima, Sinkabunanga Mashi, and Yama Tayunga Piovari. They song to Adu Mazima, Uya Naina Batalo, Yama Tayunga Patama, Jumin, to Sansana Wingo, tomorrow I'll fit in a Mati remains, set to Mimi and Tabarish. Okay. Sandy and Nega, the Sinkabumali, Kongjabi, they song to Arenimali, Kesana Batabio, the Tayon in a Gulas, the Lurie looks some wishing in less rally. They sing Lucian. They song to Yea, Chaladio, who sing we had a question in Chaladi down Mio, or they song to Yemi Bari, Saturna, who got so many Yara Jude, so many Yama, or Midasu in a Saturday Yaga, or Midasu, that the NTP do I catch it. ตัวที่มีสิงคโปร์ลาวิโดมาที่มาจะช่วยคณะบัญญัติโลกด้วยกูซีเจเนียเพราะยังคันจีเนียผมอยากอุ้มกับบัญญัติเนียฮัสโซ่ตัวที่เราลาวด้วยแล้วพี่ดาวดูเลยแค่แค่ชิ้นเนี้ยตัวจะที่สิงคโปร์ชิ้นนี้เนี้ยตัวอยู่ไต้หวันเนี้ยหรือแม้คุณจีตามอยู่มาโอ้โหแต่คุณจีไปบุรีเทสเซอร์ไปเนี้ยเปียที่สิงคโปร์ลาในมุ่งตัวเนี้ยที่สิงคโปร์มาจะช่วยคณะบัญญัติโลกด้วยแล้วแต่สายเนี้ยที่ไหนมีคุณจีไปเนี้ยบ้างเนาะที่อันที่ต
long mana pasienado, awet lambu dua dua, nama tau lambu dua dua. Kalau cuma tu awet tau lambu dua dua yang ni bila awet dah ye, faham jawab dia mata ye, so macam dua. Kalau cakap belum ni, insin tu long jawab yang ni macam ye, jom jalan, jom jalan bila ye di labi dia macam kalau cakap dua tu cakap dia dia tu tengah jam kita Indonesia ini bukan malu le yau lah, labi dia tu cakap dia dia tu belum apa cakap belum ya, macam tu mina lagi orang macam tu dia tu yang mana ni lu suruh dia kalau cakap dua le, insin abg ya bu ติดตรงเนี่ยที่บ้านตัวมีเดียยาวตัวเมียส่งหน้าเราจานิมนะเย่ผู้ส่งนั้นจะตีที่ชียาตลาดก็ติดตรงถูกกับที่ขายเนี่ยเพื่อเชื่อมโยงเนี่ยในวันนี้เนี่ยมีที่ได้ตัวยาตัดยาเนี่ยก็เนาะกูเลยสิติดท้าตลาดที่นี่ยาบอดีเนี่ยมาเลียกูดีสิงคโปร์มาที่เรื่องเองกูหลงหลงเนี่ยพลาเราจ่าไปรู้ว่าติดท้าเลยใช่ใช่ล่ะจ้าจ้ากูละ นี่นี่สิบห้องแต่ก็แต่ปัญชาพลาเราสิบิลูตีทาเลยใช่ตอนเราคุยยาสิทาแต่สูดีได้ยาเราเสียจ้าวันนั้นสั่งงานให้เป็นว่าที่เสียงอ่ะดูใช่ไหมสุดเชียงยาเลยบ่เนาะงานไหนคุยยาเนี่ยคุยนายมาว่าที่ที่ส่งมาเลยสุดเลยโหตุเปียวใจเลยที่มาเอามากันยิ่งอยู่ดูทับเราจะคุกคุกมาแข่งหาลูกแล้วพลุมยุ่งชินนี่จังเลยใช่เดี๋ยวจะสักปุ๊บแต่ว่าเนาะไม่เข้าใจกันมาเราอารมณ์เข้าใจดีเลยที่กูเจอเราเชียงยาเลยบ่เนาะเดี๋ยวเดี๋ยวจะเก
ကျွန်တော်အလာတော့လက်အကြောင်းပုံစံမျိုးနဲ့အောက်မခံထားပါပဲကျုပ်ကြရခင်မှာသူကတစ်ထက်ရဲ့အစွန်ပေါ်မှာသွားတင်ပြီးတော့ညနေနဲ့ရိုက်ကြပြီးကြရတာဖြစ်တဲ့အတွက်အောက်မှာသင်ကြီးတက်မှာတော့ရေနှုတ်လုံးခံထားပါပဲလားအဲ့ပေါ်မကြောက်ဘူးနော်ဒါလေးနဲ့ပတ်သက်ပြီးနာမည်တည်းတဲ့အစားအုပ်တစ်ခုပေါ့နော်ဟုတ်ကျေးဇူးပါနော်ဟုတ်ကဲ့ရှင်ဟုတ်ကဲ့ပါ RFA ဒီနေ့နောက်မှတ်တည်ပြီးမင်းစစ်ဆက်သွယ်မေးမြန်းခဲ့တာပါရှင်ကဲမခင်ပါကြီးအခုတော့တင်းဆက်ခံရရင်းနဲ့ပတ်သက်တဲ့တင်ပြထားတဲ့ဆောင်းပါးပဲကျွန်တော်ဆက်အောင်ပါရှင်ဟုတ်ကဲ့ပါရှင်ဒီစီမံခန့်အမျိုးမျိုးကိုအကြောင်းပြထားပြီးမယ်လက်တွေ့အကောင့်ထဲမှာပေါ်ရင်မူလလောက်ကန်လာတဲ့တောင်သူတွေကိုပြန်လဲပေးရရမယ်လို့ပြည်သူ့လွှတ်တော်ကထာဦးဝင်းမြင့်ကတက်ဆိုင်ရာဝန်ကြီးဌာနကိုမေးမြ
ကျွတ်တရားကျင့်ပြည်သူလွတ်တော်ပြင်စမပုံမှန်စီဝေးစနေရမြောက်နေမှာပြောကြလိုက်ပါတယ်ပြည်သူလွတ်တော်ကိုယ်စားလှယ်တူရဲ့မိကုန်းကိုစက်ပြိုးရေးမွေးမြူရေးနဲ့ဆက်မြောင်းဝင်းကြီးဌာနတူတရားဝင်းကြီးဦးလာကျော်ကပြန်လဲပြေချပြီးတဲ့နောက်ဦးဝင်းမြင့်ကပြောကြလိုက်တာပါအခုနောက်ဝင်းကြီးဌာနဖြေသွားတယ်စီမံကိန်းမရှိတဲ့စီမံကိန်းမလုပ်ဖြစ်တဲ့ဧရိယာဘလောက်ဘလောက်ကျန်တယ်လို့ပြောရတယ်မူမ
ကျွန်တော်တို့ကောင်းကောင်းဒီကိစ္စအဲ့တော့စီမံကိန်းမလုပ်ဘူးနောက်မှလုပ်မယ်ဆိုလို့မရဘူးကျွန်တော်တို့နောက်လုပ်ပါမယ်ဘယ်တော့လုပ်ပါမှာမရဘူးအခုစစ်စစ်တဲ့အချိန်မှာစီမံကိန်းမရှိရင်ပြန်ပေးရတော့အဲ့ဒီလိုပြန်ပေးဖို့စီမံကိန်းမရှိတဲ့ဟာတွေကိုပြန်ပေးဖို့ဝန်ကြီးဌာနအနေနဲ့အစီအစဉ်ရှိမရှိသိလို့ပါတယ်စီမံကိန်းအကောင့်ထဲမှာပေါ်ပြစ်တဲ့ညီတွေကိုမူလတောင်းသူတွေရောစီပြန်
ဆိုတာကိစ္စနဲ့ပတ်သက်ပြီးမြို့မြလမြိုင်များစီမံခန့်ခွဲရေးဘုတ်ဘွဲကဒီကိစ္စကြောင့်လာဆောင်မှာကျွန်တော်တို့အစီအစဉ်ဆောင်ခဲ့ပြီးဖြစ်ပါတယ်။ရင်းနဲ့ဆက်လက်ပြီးတော့စနေကြမြေပြင်ခြေတွေကိုကျွန်တော်တို့ပြန်လည်စစ်ပြီးပြန်လည်ပြရနိုင်မဲ့ဖွင့်လှစ်ရှိတဲ့မြေတွေကိုပြန်လည်ပြရမယ်။
ကျွန်တော်တို့ကဘူးမြေချစ်ကိုလည်းပဲကျွန်တော်တင်ပြပြီးဆက်လက်စီမံခန့်ခွဲဆောင်ရွက်ပါဖို့စီစဉ်ပြီးဖြစ်ပါကြောင်းဒေသတွင်းတင်ပြပါတယ်တခိနာသီရီမျိုးနဲ့ကိုင်းပလွေတတော်ကျော်ဝိုင်းနဲ့စိန်တလုံးတရက်စုံစီမံရေးအတွက်မြေရီသိမ်းထားတဲ့ပုဂ္ဂလိကနဲ့ကုမ္ပဏီဖွဲ့စည်းတွေကိုဥပဒေနည်းဥပဒေတွင်နဲ့အညီဖြစ်ရှင်းဆောင်ရွက်ပေးဖို့အဲ့ဒီစီမံရေးတွေဟာဒေသအတွက်အကျိုးပ
Tama Tamamo the dog Uzi Tanane Jodu Lume season Shimishi Takina TV Mesana Nega Utansin Tonga Minyanaba Nibiro Saint Don Payaso Iria Ha Lengo Satyutare Nimam Hote Jaune the area in a sustenary mat the dog Uzi Tanane Jodu Saipio looking genie. Tusaya Tanago Loto no nine ni Timja Sanya Yamelo Sapio Yi Mimu Yine Sebio Winy Tana Dutia Winy Ula Joga Pitawa Dutia Tabara Ne U Henry Ventu Okata Pio Sawye De Leam Yine Chami Mia Pinzajin Kayamu Mia Piana Sizi Bo Comedigo Tama Uten Joga Persike Vare Comedy Sizi Ma Pido Luto Kuzleri Pawina Go Pido Luto Okata อุ้มเองอ่ะมันมันงานที่บุกกูเรียนบ้านนี่กูเรียนบ้านนี่กูเรียนมันงานที่อ่ะแต่เนี่ยสิอ่ะอุ้มเรียนนี่อ่ะกูเลิกไปกูสอนไม่ไปอะไรใจโมหูแต่สัญญาปกูเรียนบ้านที่เราติดเชื้อเลยลูกสาวอะไรแต่สัญญาปกูเรียนจะช่วยในกรุงว่าเป็นไงรู้ไหมล่ะปากเกเรขาจ้าวอะไรรู้ไหมเลี้ยงยูมาอะไรจำลูกกูเรียนอยู่ปากไหนล่ะอะไรเราเชื่อเปล่าอุ้มเองเปล่าเปล่ากูทัศน์เส้นเปล่าตัวก็รอตอนนี้แม่ทำมาช่วยสั่งก่อนเย่พ่อเว้ย อุ้งอย่างนี้ไปเลยที่ตัวกูเดี๋ยวกูดีตามาที่ตัวกูว่าตอนนี้เราไปนั่นเนี่ยกรมดีเจ้าเนี่ยมาทั้งสองเนี่ยมันดีตัวเราเลยจะมาไล่เมื่อกี้มันจะบาดทูมาเลยสุดเลยตัวผมอยู่เนี่ยตัวพี่อาบีรับลิขิตนั่นเลยอะไอ้รู้ไหมเมียเมื่อก่อนเจ้าเนี่ยดาริมาเว้นปากเว้นชีเลยสงสัยเว้นชีเลยตัวเราชี้เนี่ยตัวเราเย็นนะเย็นนะขนาดเราเลยมาทูบีเลยไม่สวยขนาดเราดีเท่ามาบาดใครนะก็มูลาเลยมาเลยเลี้ยงยาบุลูกตาแล้วเรื่องชาวกูเป็นลู
ไม่ใช่เนี่ยที่มีอะไรแบบนั้นไม่ใช่ไหนนะอะไรสุดท้ายเราชีวิตเราทุกอย่างมีเส้นเลยตัวเราทุกคนไปหาเลยทุกคนเชื่อเราเลยบ่เนาะอะไรอ่ะมาเรื่องอะไรแล้วทำเรื่องอะไรชีวิตบ่เชื่อมาบิดาเรื่องทัดใจกันเนี่ยเราไม่เรื่องเนี่ยยังพูดอะไรเด็ดๆที่เด็ดๆอะไรมาบีนายอยู่วันนั้นเนี่ยเราวุ่นวายจังจีไปเลยตัวเราเชื่อเราชีวิตเราอยู่ยังไงที่เกิดอะไรมาเจ้าเราตะคุชี เนี่ยมีเนี่ยช้ามีเนี่ยตั้งใจจริงขยันมุ่งมั่นเป็นเลยเสียสิ่งคอมมิชชั่นเสียสิ่งพูดดีละฮะเลือดมาเรื่อยเลยเปลี่ยนยาสั่งยาเปรี้ยวยิ่งเจ็บชีวิตแม่อันนี้เจ็บด้วยชีวิตเราคนเลยก็เลือดก็มันมาเที่ยวก็เอาไปทำชีวิตมีเรื่องด้วยมุ่งเพียงนี้เลือดออกมาเลยอันนี้เจ็บชีวิตเลือดออกมาเลยก็ต้องว่าต้องเจ็บชีวิตดีต้องว่าต้องเจ็บกูเป็นเราไม่ใช่เราใช้ชาวโลกคนเลยยิ่งเรื่องงานเสียพูดดีเนี่ย พอดีมาบาร์เจ้าอย่างนี้อารมณ์กูที่ชาจะเจ้าเลี้ยงไปแล้วดีลงงานเนี่ยนี่กูเชื่อใจไปก็ดีลงงานเนี่ยได้ที่จะลูกว่าลูกวิโรชินลูกไม่ยังแค่ใครบ้าชีเดียวสาวจุดเดียวเดียวจะไปจุดเดียวอะไรกูจะมาไปก็ลงงานเนี่ยได้ลูกอย่างเช่นจะมูดิมิชิวจะเช่าเนี่ยอะไรจะเอาตัวอะไรทำมาดีที่มันเราเช่าลงงานเนี่ยกูจุดเดียวมาดีจะเอาลูกอะไรทำ ที่เรามาบ้านวันนี้วันเสาร์เราไม่ตีจัดรูที่เรามาตัวยี่วันเสาร์เราจะเรียนรู้ว่ามันสอนไม่ตีตัวคนเรียนดีนะสิ่งนี้ก็จงเกียร์เราโก้อุ้ยยังอ่ะอุปมาเป็นอะไรวะอุปมาสิ่งว่าต้องจีว่าตัวเราแต่ยังได้ยินเสียงคนเดียวจีนเราไม่รู้ยี่วันลูกขนาดเลยที่ตาดาริยังไม่รู้ว่ามันเป็นอะไรจีนเราแท้ไม่เนี่ยล่ะนี่ยี่สิบเลยเด็ดตาดาริยาจูเลยเรามาเรียเลยยังไม่ปฏิบัติหรอกตอนนี้เนี่ยเลือกเสกกรรมดีอยู่เต็มหาเลยตัว นี่ไงนี่เราอยู่ที่อยู่มาแล้วเจ้าหนูเลี้ยงพี่มาสิที่กาลามาที่เราไม่รู้ว่าสักยี่อะไรเนี่ยแล้วเนื้อลงยี่ไปในสูบีเราอู้ไงนี่ขัดเลยเจ้าหนูรู้ว่าอู้ไงเนี่ยเลี้ยงยี่เนี่ยบ้านเจ้าหนูเลี้ยงขัดอะไรนี่เราอันตรงไม่ใช่อู้ลูลูโฮลูลูดีลูลูอันลูดีเอาเส้นอะไรไม่ได้ขัดเจ้าเลยตัวไม่ใช่อู้ก่อนนะฮู้ก็บอกเลยยี่ว่าเลยอะไรไม่รู้ยี่อะไรวะเนาะแล้วเลี้ยงเสกกรรมดีมาบาร์เรลูดีอ่ะดีอู้เส้นยี่
ဒီနေ့ကတော့ဒီစင်ကာပူမှာလေခုံချပြီးတည်ဆုံသွားတဲ့မြန်မာလေးကိစ္စနဲ့ပတ်သက်ပြီးတော့ဒီရှင်ဦးရဲ့တစ်ဖွဲ့ရှိရနေဆက်လက်တည်တောင်းပြီးတော့ဗောနော်ဒေသုံးသူတွေမှာရတယ်လို့ပြောပါတယ်။ဒါကြောင့်လဲဆိုရတောင်းရင်ရှိသူတွေရောပြည်သူလွတ်တော်ကိုယ်စားလှယ်တွေပါမြေသိမ်းရာသိမ်းမှုတွေကိုပြပြသားသားမမှန်ကန်ကန်ဆောင်ရွက်ဖို့ပြည်သူလွတ်တော်ဥက္ကဋ္ဌက
တော်မှာပြောကြားသွားတာလို့တောင်သူလယ်သမားရေးဆောင်ရွက်နေသူတွေကသုံးသပ်ကြပါတယ်ရှင်။ဆက်စပ်တင်ဆက်ပေးကြပါရှင်။အခုတော့ဒီအပတ်စဉ်ကဏ္ဍလေးအလှယ်မှုမတင်ရည်ဒီနိုင်ငံတော်သစ်စီတို့တင်ဆက်ကြရအောင်နော်။ဟုတ်ကဲ့ပါရှင်။ပြမဆောင်မရှင်ဒေါက်တာတွန်ညွညွတင်ပြနေတဲ့အစီအစဉ်မှာအခုတစ်ပတ်မှာတော့မြန်မာဆိုရှယ်လေးလမ်းစဉ်ပါတီခင်မှာဒေသန္တရအစိုးရအဖွဲ့တွေကိုထိန်းချုပ်ကင်တွ
ตอดาชินเมียจำมารอมุบาซาชินอคุสุยลุมุกุนเยตุยมาอะยิงอะเปียวซุซุนีจินมะชีตะลอกผิดเคเดดีตันตระอุชุยีคันนาโกเปียวซุตินปะซุนีลาจารากูตุยลายาบาเลจำมาทังโกเลอะปิวตะบอเนอะจำปุตินปะเจ็ดดิทอกปะซุนีมูรีชีลาเกดาอายาเสียบาเวชิน ดีปัดดอญะมะซุชะเลลันเซนปาติเคดีตันตระอะซุยาอะพွဲรีโกบะลูอะพွဲซีเท็งจองเกเลซูรากูมะลีลามี ဒီတန်တရာအုပ်ချုပ်ရေးခန်းဂဏကိုတင်ပြလိုပါတယ်။နိုင်ငံတော်ရဲ့မြင့်ဆုံးအာဏာပိုင်ဟာပြည်သူ့လွှတ်တော်မှတပါအခြားမရှိလို့ဆိုထားပါတယ်။1992ခုနှစ်ဖွဲ့စည်းပုံခြေခံဥပဒေပုံမှန်136မှာဖော်ပြထားပါတယ်။ပြည်သူ့လွှတ်တော်ကိုမြို့နယ်တစ်ခုစီမှကိုယ်စားလှယ်တအူးကြစီနဲ့၎င်းလူဦးရေများပြားရင်တော့လူဦးရေအချိုးအစားလိုက်ကိုယ်စားလှယ်တွက်ချက်သတ်မှတ်ယူ၎င်းမြို့နယ်ဆယ်မြို့နယ်ထက
ကောင်းဆောင်ကိုလျှော့ဝဆန္ဒမင်းနဲ့ရွေးချယ်စည်းခြင်းဖြစ်ပါတယ်လက်တွေ့မှာတော့အဲ့ဒီခက်ခဲမဆလာပါတီကောင်းဆောင်ကြီးရဲ့ပုဂ္ဂိုလ်ရေးဩစာအာဏာကြီးမားလွှမ်းမှုမှုကြောင့်ဆာရွက်ပေါ်မှာရွေးချယ်ကောင်းများအိမ်မောကြခဲ့ပြီးမူကိုအခြေမပြုဘဲလူကိုအခြေပြုတဲ့နိုင်ငံရေးကောင်းဆောင်မှုတစ်ရပ်ကပဲလူလားမြောက်ရှင်သန်ခဲ့ပါတယ် နိုင်ရှင်ပြည်ပြောရရင်တော့2080ခုနှစ်အစိုးရများကိုလွှတ်တော်ကိုယ်စားလှယ်များကဓာတ်ရရွေးချယ်권မရှိပဲတမလကဝန်ကြီးချုပ်ကိုခန့်အပ်ပြီးဝန်ကြီးချုပ်ကဝန်ကြီးအဖွဲ့ကိုဖွဲ့စည်းရတာဖြစ်ပါတယ်လွှတ်တော်ကိုယ်စားလှယ်များဟာလွှတ်တော်ကိုရောက်ရှိလာတဲ့ဝန်ကြီးအမည်စာရင်းကိုခိုင်မာတဲ့အထောက်အထားပြည့်စုံမှသာတန်ခွက်ခွင့်ရှိပါတယ် ပြည်သူ့ကိုယ်စားလှယ်များအနေနဲ့အချိန်တိုရပ်ပိုင်းလေးအတွင်းမှာခိုင်လုံတဲ့အထောက်အထားရှာပြီးဝန်ကြီးအမည်စာရင်းကိုကန့်ခွက်ဖို့ဆိုတာလက်တွေ့မကြလို့ပြင်ဆင်ဖို့လိုအပ်လာပါတယ်။ဒါကြောင့်မဆလာခင်းတဲ့နှိုင်းရှင်ရင်အခုခေတ်မှာလွှတ်တော်ကိုယ်စားလှယ်များဟာအုပ်ချုပ်သူများကိုဓာတ်ရရွေးချယ်ဖွဲ့စည်းပေးနိုင်တဲ့အနေအထားမတွေ့ရပါဘူး။အစိုးရကိုဓာတ်ရရွေးချယ်ဖွဲ့စည်းခွင့်မရှိပေမ
ဖွဲ့စည်းပုံစရာနှစ်ရဲ့ဘောင်တွင်းမှာပဲဒီမိုကရေစီနိုင်ငံကြတဲ့ဒေသနာအုပ်ချုပ်မှုစနစ်တည်းရပေါ်ထွက်လာဖို့ရှိနေတဲ့အခွင့်အလမ်းများကိုအတုံးချရမှာဖြစ်ပါတယ်ဆက်လက်ပြီးနိုင်ငံတော်ကောင်စီရဲ့ခန့်ခန္ဓာကိုတင်ပြပြရစီရှင်ထိုအချိန်ကအမြင့်ဆုံးအာဏာပိုင်ဖြစ်တဲ့ပြည်သူ့လွှတ်တော်ဟာ တမန်အားဖြင့်တနည်းလျင်နှစ်ကြိမ်ခန့်သာစုစည်းကြရတာဖြစ်ပါတယ်။နိုင်ငံတော်ကောင်စီဟာလွှတ်တော်မရှိတဲ့ကာလတွေမှာအစိုးရအာဏာပိုင်အဖွဲ့အစဉ်စင်ရဲ့ဆောင်ရွက်ချက်တွေဟာပြည်သူလူထုအတွက်အမှန်တကယ်အကျိုးသက်ရောက်မှုရှိမရှိကိုအပြန်အလှန်ပေါင်းစပ်ညှိနှိုင်းထိန်းငြိမ်လိုအပ်တယ်ဆိုတဲ့အကြောင်းပြချက်ကောင်းတဲ့ပေါ်ပေါက်လာခဲ့တာဖြစ်ပါတယ်။ဒါ့အပြင် ပြည်သူ့လွှတ်တော်အစည်းအဝေးတစ်ခုနဲ့တစ်ခုကြားမှာလွှတ်တော်ကိုတာဝန်ခံရတဲ့အဖွဲ့အနေနဲ့ပြည်သူ့လွှတ်တော်ဆိုင်ရာအာဏာရများကိုပါအနှင်းချင်းခံရတဲ့အဖွဲ့ဖြစ်ခဲ့ပါတယ်။
နိုင်ငံတော်ကောင်စီကိုလွှတ်တော်ကိုယ်စားလှယ်များကပြည်내နဲ့တိုင်းအသီးသီးမှကိုယ်စားလှယ်များနဲ့ဖွဲ့စည်းထားပြီးနိုင်ငံတော်သမ္မတဟာဥက္ကဋ္ဌဖြစ်ပါတယ်။ဝန်ကြီးဖွဲ့ဟာနိုင်ငံတော်ရဲ့အမြင့်ဆုံးပြည်သူရေးရာစီမံခန့်ခွဲရေးအဖွဲ့ဖြစ်ပြီးပြည်သူ့လွှတ်တော်အစည်းအဝေးကျင်းပခြင်းမဟုတ်ရင်နိုင်ငံတော်ကောင်စီကိုတာဝန်ခံရမယ်လို့ဆိုပေမယ့် လက်တွေ့မှာတော့ဖွဲ့စည်းပုံခြေခံဥပဒေပုံမှန်224စီကံအမိန့်ညွှန်ကြားချက်လှုပ်ထုံးလုပ်နေများပယ်ဖျက်ခြင်းအထိနိုင်ငံတော်ကောင်စီကသာပြုလုပ်နိုင်တာဖြစ်ပါတယ်။နိုင်ငံတော်ကောင်စီဟာ1920ဖွဲ့စည်းပုံခြေခံဥပဒေပုံမှန်84အရစီးပွားရေးစီမံကိန်း23မှတ်ချေငွေစည်းရင်းနဲ့အခွန်ကောက်ဆိုင်ရာကိစ္စများမှာအပစံကိစ္စတွေမှာလိုအပ်ရင် ဥပဒေကဲ့သို့အာဏာတည်တဲ့အမိန့်ပြတမ်းများကိုထုတ်ပြန်ခွင့်ပေးထားခဲ့ပါတယ်။ဒါကြောင့်မြမဆိုရှယ်လက်လမ်းစဉ်ပါတီခေတ်မှာနိုင်ငံတော်ကောင်စီရဲ့တကူအာဏာဟာကျူးကျော်တိုက်ခိုက်ခံရခြင်းတွေမှာစစ်ရေးအရလိုအပ်သလိုဆောင်ရွက်ခွင့်ကိုရသည့်အဖြစ်တကူဩဇာကြီးထွားခဲ့ပါတယ်။ပြည်သူ့လွှတ်တော်ကိုတော့အစိုးရကိုမထိန်ချောင်းနိုင်ခဲ့လို့နိုင်ငံတော်ကောင်စီပြုသမျှတစိုက်တုံးထုတ်ပေးရတ
ဒီတန်တရာအုပ်ချုပ်ရေးကိုမောင်းနေတဲ့ပုံကိုဆက်လက်တင်ပြသွားပါမယ်။တော်တာရှင်များရှင်လန်းချမ်းမြေကြပါစေ။မတူပဲပြမှုတွေကိုတန်ဖိုးထားလေးစားရင်ကျမညီညွတ်သိမ်းပါရှင်။ ငါတို့တက်စီတို့ဆိုရပတ်စင်ကနာပြီးမခမကြီးကျမတို့အခုထုတ်လိုက်မှာကစာဝိုင်းပေးဝိုင်းစကဝိုင်းအစီအစဉ်เนาะဟုတ်ပါတယ်ရှင်ပြင်ပကလောင်ရှင်မေစာအပတ်စင်စီစဉ်တင်ပြနေတဲ့အစီအစဉ်ဖြစ်ပါတယ်ဒီတစ်ပတ်မှာတော့ဆရာကြီးစကိုင်းဦးဖို့တင်းရဲ့ခင့်မီတဲ့ပညာရေးဉာဏ်ကြောင့်ဆွေးနွေးထားတာနားဆင်နိုင်ပါပြီ မင်္ဂလာပါ။ပညာရေးရွေးအပြောင်းမှာမကြည်မနေတဲ့တချို့ကြားနေရပါတယ်။ပထုသဖြင့်အခြေခံတန်းတွေမှာကလေးတွေကိုစဉ်ဆက်မပြတ်အကဲပြတ်အအောင်ပေးတာနဲ့ပတ်သက်လို့ပါ။အတော်ညံ့အဆင့်မခွဲကြပဲအားလုံးကိုအအောင်ပေးရကောင်းလား။အတန်းတက်ပေးရကောင်းလား။ကလေးတွေကဆရာသမားကိုမလေးမစားဖြစ်ကုန်ပါပြီ။စသဖြင့်ပေါ့လေ။ဒီနေ့တခုကတခုအကူပြောင်းကာလမှာကြုံရကြားရတတ်တဲ့အတန်မျိုးမို့အဲ့ဒီလိုညီညီညွညွပြော
ဥပိုးသိရေလွန်ခဲ့တဲ့2060ကြာကပညာရေးအမြင်ဟာအခုခေတ်မြန်မာတချို့ထက်ခင်မင်းလေးရှေ့ပြင်းနေမိတဲ့အောင်မီလိုပါဥပိုးသိပညာရေးအမြင်ကြေတာအဆန်းမဟုတ်ပါဘူးကိုယ်တိုင်ကြောင့်ဦးကြီးလုပ်ခဲ့ပညာရေးမှုလုပ်ခဲ့ပညာနဲ့ပင်မှာအသက်မွေးခဲ့မှာရောပညာရေးနဲ့အမြဲတိတွေ့ခဲ့တာကတကြောင်တိတွေ့ရုံနဲ့မဟုတ်ဘဲဆရာကြီးမှာကလွတ်လွတ်လပ်လပ်တွေးခေါ်တတ်တဲ့အကျင့်ဟာရှိတာ
ลุลละหมู่โกเปหลอกแม่นูเลยสุราตีไหนมาเดวันษาเยเทโกยงจีเจโกติสามาผ่าวเยโกอลีทาเกตูบาอควินตินโดสยาจีเยลุลุลละละตวยบงเปียวบงตะคู่โกจาญ่เสียงคันไลปะเสอองตะคามาสยาดอกเตอร์ตั้นทรนโดมองซวนยีโดสยาจีเนซงญาบาตะเดเอดิมาสยาดอกเตอร์ตั้นทรงกสยาจีนวนูตอกบาอองโลอุโพเต็งโกเปียวตะเดจีรออุโพเต็งกบาเปียวเรอองบีบาตะเลจุกลูเปีย นวนุบาจองตอกยามาโดสุเรอธิบาเดลุลละละปุ่มวยเล่นๆเปียวเรสุเรเนี่ยมาแนเมจี้เดตอกตันท้นสุราเสียจี้อุโพติสกาโกตบอจาบีตะเบียงยงขึ้นนี่เกเดลุปัตตายาบูบาเดอะนี่ลุลุลละละตวยเดจิ่นแตเดเสียจี้หาปัญญายี้มาเลลุลุลละละตวยโดจิ่นแหนโนราบาเดเสียจี้ตวยบုံจิ่นบုံนี่หาเสียจี้เยสาเรมาอะยิ่ถิ่นแจงเกบาเดเสียจี้เยเกเยสาเรโกผัดปูยินเสียจี้เยสาเรกตุ๊กขิเปียงสายี้เสียรี่เด เบดูเน่มาไม่ดูราตริชาไม่บาเลยเมตะบาตาโกทุทุชาชาคว่ถั่วนี่ราเพดอมองดออติงพินด้วยตะลุงตะผารามาไม่ป่าบาวูอะแท้แท้ซาอตรีขออะแท้แท้ซาอจิ่นแจนเนดูตาฤโกสะไล่หลุถาราตวยบงคอบงจี้จี้เตียวบงสุบงจี้จี้หลุบงช้าบงจี้จี้
ပါဝိုင်းပြိုင်စကဝိုင်းစီစဉ်ကိုနားဆင်ကြရတာပါဒီစီစဉ်နဲ့ပဲဒီနေ့ည RFA မြန်မာပိုင်းစီစဉ်ကိုညနာခင်းပြပါရှင်ဒီနေ့ည Radio You have been listening to Radio Free Asia. This is Radio Free Asia.